မြန်သူလက်ရှိကတော့မြန်သူလက်ခံထားတဲ့ဇလန်းတွေရိုက်ပါမယ်ရှင်ဒီကတလာပြီးမှစပါမယ်အဲမြန်သူလက်ခံထားတဲ့ပွဲတွေပေါ့နော်ဒီရွှေနှန်းတော်ရဲ့ရွှေစည်းရောင်းပွဲတော်ကြီးတွေပြီးတော့နောက်ဆိုင်ဖွင့်ပွဲတွေအားကြီးမြန်သူလုပ်ဖို့ရှိပါတယ်ရှင်အမေတော့ကလေးတွေအပြိုကြီးမဟုတ်ပါဘူးကိုကသာအပြိုကြီးဟိုချူလေးတို့ဒီမြက်တူတူစင်တို့သူကကလေးတွေပဲရှိပါသေးတယ်အမေတော့လည်းမစုံတော့ဟိုမတိုက်ထားမနဲ့သွားစုံရတယ်စတော့ပါပေါ့နော်မနဲ့ဆာဆာတဲ့ဆိုင်မှာအားကလေးတွေဆိုကိုလည်းချစ်တယ်ချစ်တယ်ဆိုတော့မြန်သူတို့ကလေဟိုတရုတ်ဆောင်နေရဘူးမညီမကြီးလိုပဲဘယ်နေရာမှာတွေ့တွေ့ရှိနေရှုတွေ့ရှိနေဆိုတာမရှိဘူးအဲ့တော့လေ तू ကချူလေးအရင်တော့ဆော့ရလေကိုကသူ့ရဲ့ fan ကတစ်တော့မှာတော့ကချူလေးရဲ့ fan ပဲအမြဲတမ်းကြည့်နေရ तू ဘာလို့ဆော့နေရအရင်သဘောကျတယ်လို့ချစ်ဆော့တာပြောကြရင်းနဲ့အမလေးဆော့ရအောင်လေအေးငါခလေးကလိုက်အကြီးကွာဆော့မယ်ကွာဆိုပြီးတော့ဆော့လိုက်တာပါနော်ကျအဓိကကတော့ဟိုမြင့်သူတို့ညီမောင်တို့မတွေကအမြဲတမ်းချစ်ခင်ကြရတယ်အာစီလုံးညာတောင်တောင်တွေ့ရခါကြရဲလို့ဟိုဘယ်လိုခေါ်မလဲရှုတွေ့ရှိနေမဖြစ်ဘူးအဲ့လိုမျိုးတွေကျောင်းအထင်မှားကြရတယ်လေတဲ့လားမတဲ့ဘူးလားဆိုတော့အဲ့လိုမျိုးရှိရအောင်နော်အဲ့လိုမျိုးတွေမဟုတ်ပါဘူးဆိုတော့ဒါလေးရက်သက်သေပြမယ်ထင်ပါတယ်အဲ့လိုမယူတော့မပြောဘူးနော်လိုချင်နေတာလေပြူရရောက်ကြပြမရသေးအမတ်လိုချင်တာသူတို့ကတပိုင်းတည်နေတာမရောက်စားမယူသေးပါဘူးလို့ပြောနေတာပေါ့နော်ဆိုတော့အဲ့လိုတော့နည်းနည်းတော့ငမ်းမိတာပေါ့အဲ့လိုငမ်းရင်လားအဲ့လိုမတိမတာပေါ့နော်အဲ့လိုမျိုးလုံးလေးကိုကြော်ကြည့်ပြီးငမ်းတာသူ့ကိုမကြည့်ပါဘူးလေသူ့ကိုကြည့်နေတာအဲ့ဒါတွေကသူ့ကိုဆိုမတတ်တာအဲ့ဒါတွေကကျတော့ကိုကြော်ပြီးသူကကျွန်တော်ကသူရှိနေတယ်သူ့ကိုမကြည့်ပါဘူးပေါ့နော်အဲ့လိုလေးကြည့်အမတ်သူ့ကိုကြည့်နေတာအဲ့လိုငမ်းတယ်ရုပ်တည်ကြီးနဲ့ပေါ့အေးပေါ့ရုပ်တည်နေသူ့ကိုမကြည့်ပါဘူးပေါ့ဒါပေမဲ့မျိုးလုံးကသူ့အသေးလိုက်မှန်နေတာတက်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 မှာတက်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 ကွန်ပျူတာများဟွာလို့သူ့လိုပဲဝေးဒါလို့သူ့လိုလုပ်ကော်လန်ကရုံးလေးနဲ့လို့ချီပစိုးဝတ်တာအရင်တော့ကြာအောက်ကအော်ဂရီလော့နဲ့လေးစီးတာပြီးတော့ဇပင်လေးကိုလို့စီလေးလူးထားတာအရင်တော့ကြာအဲ့ဆိုပေါ့နော်ဒီဘိုင်းကတော့အလုပ်တွေကတော့ကိုစီကိုစီအရင်ကြီးမလို့မရှိကြပါဘူးအားလုံးကတော့ဒါဒီဘက်ကမှာဗီဒီယိုလည်းသိမရှိတော့တဲ့အခါကျအားလုံးကတော့နည်းနည်းတော့လူညာလို့နည်းနည်းလေးတော့တုံတုံနေပေါ့နော်အရင်တော့အတအားမစိတ်ဘူးအဲ့တော့ထွက်လာတဲ့ကားလေးတွေအားပေးပေးကြပါမြို့သူအကောင်းဆုံးကြိုးစားနေပါတယ်လူမျိုးအစ်စ်နှမ်းမြင့်ရဲ့ရုပ်ရှင်ကားကြီးထုတ်လုပ်ရေးတွေပေါ်လာတာနဲ့မြို့သူတွေလည်းအလုံးမြောက်ပဲပြောက်ခွင့်နေအများကြီးရပါတယ်ပိတ်သက်တွေကလည်းကြည့်ရကြိုးနတ်မဲ့တမ်းမဲ့ကားတွေအများကြီးရှိပါတယ်2020နောက်ပိုင်းမှာပိတ်သက်တွေပေါ့နော်ရွေးချယ်ခွင့်တွေပို့ရတယ်ပြီးတော့တောင်းဆိုခွင့်တွေပို့ရလာတယ်အဲ့တော့ပေါ့နော်တောင်းဆိုပါပြီးတော့ရွေးချယ်ပြီးကြည့်ပါပြီးတော့ပေါ့နော်ဒီတိုက်နေတဲ့ခါကျလည်းကိုယ့်ရဲ့ပတ်ဝန်းကျင်မှာအားလုံး share ပြီးတော့အားပေးပေးကြပါဦးပြောချင်ပါတယ်2020မင်္ဂလာဆောင်ရင်တဲ့နေ့နံပါတ်ရလာလို့နော်နိုင်ငံရေးမှာဆိုလေတော့မြန်မာနိုင်ငံမှာလည်းပြောင်းလဲနေတယ်ဆိုတော့နိုင်ငံရေးကတော့ကိုယ့်ထက်ပိုပြီးသိရတဲ့သူတွေအများကြီးရှိပါတယ်မြတ်သူတို့က2020ကနံပါတ်လေးလာတယ်လို့ပဲသိတယ်မြတ်သူအများကြီးမတွေ့ဘူးအများကြီးလည်းမစင်စားဘူးရှင်ဆိုတော့2020ကနံပါတ်ရလာတယ်မြတ်သူ2015တော့2010မှာမင်္ဂလာဆောင်မယ်ဆိုပြီးတွေးခဲ့ဘူးလေအဲ့တော့မြတ်သူ2020ကအဲ့လောက်ထိချစ်တာ2020ဆိုတော့ကနန်းလေးကိုဟုတ်ကျေးဇူးပါ2020လို့စဉ်းစားမှာ2ရက်တို့2ရက်2လ2020တို့20ရက်2လ2020မင်းလာဆောင်လို့ဘယ်လောက်တောင်းအေးကျောင်းနေပြီ Okay, come here, I'll show you.